ဒီနေ့အများကြီးရတယ်မလေးလက်စစ်တော်ရတာအဲဟိုမွေးလက်ဆောင်ကဘာခုနကလည်းကြည့်နေရမျိုးလုံးလည်းအောင်ကြည့်နေတော့ဒါမွေးလက်ဆောင်ရတာပါပြောပြဖို့ခက်တယ်တကွင်းကိုတယောက်လုံးမွေးပေါ်မှာတကွင်းဆိုတယောက်လား၂ယောက်ပေါ့ဒါပေမဲ့တော့မိမဆန်းကောင်းတယ်လေသိရသားနဲ့ခုကစိန်နဲ့ခုကစိန်နဲ့ဗရမညာနဲ့1500ဆန်းမရှိတာ928ဆန်းရတော့ကြောင်းအောင်မတော့တအားဆန်းကောင်းတာအဲ့လိုအာအဲ့ဒါလေဆရာဟိုဖြစ်တဲ့ဆရာပြက်ပြေးပြီးသားဟိုအဲ့ဒါမစားကောင်းတဲ့အသီးလေးကိုကမွေးလို့ရှိရင်သူ့ထက်ကြီးကတော့ထွက်ပြီမိန်းကလေးလေငယ်တော့ဟိုပါကိုကြီးကြိုက်တယ်ပြီးတော့ကိုကြိုက်တယ်ငယ်ကခုကြီးသွားတော့မောင်လေးကြိုက်တယ်ပြီးသက်လားအဲ့လိုတော့ပြီကောင်လေးကလည်းနည်းနည်းငယ်တဲ့ချိန်တော့ကျမမကြိုက်တယ်ကွာအဲ့ဒါမမကကြတော့တည်ငင်ငယ်ရင်းချက်တယ်အားကိုးလို့ရတယ်ကွာလီဒါကောင်းဖြစ်တယ်ကွာသိလားအဲ့လိုမျိုးဆိုတဲ့ခါကျတော့သူတို့အဲ့ချိန်မှာမမဟုတ်ပါဖြစ်တာတကယ်တော့မဟုတ်ဘူးရွယ်တူပဲကောင်းတယ်အမှန်တရားမျိုးပြန်ပြီးတော့ဝင်တဲ့အချိန်မှာဒီချိန်ကကျတော့မီဒီယာတွေကအကူတွေမှတွေအကုန်လုံးမျိုးဝိုင်းပြီးတော့ပတ်မှုပြကြတယ်အဓိကတခြားအလုပ်တွေဆက်ဆက်တာတွေရောအလုပ်တွေရောပြပြီးရရှင်တခြားအလုပ်အင်တာဗျူးလေးရောပေါ့နော်အဲ့လိုမျိုးကိုပရိသတ်ရှိမှမျိုးမပြောက်တော့အောင်လုပ်တဲ့အတွက်ဒါရှင်းပြတဲ့မီဒီယာတွေနဲ့ Happy Birthday လို့တာပါတကယ်ညမျိုးကဟိုဘဝမှာအများကြီးလဲမှားခဲ့ပြီးပြီမှန်တာလည်းရှိရမှားတာလည်းရှိရပေါ့နော်အများကြီးကိုယ့်ရဲ့ life ကိုအရင် struggle လုပ်ရတယ်အဲ့ဒီအတွက်ချို့ဟိုဘယ်လိုခေါမလဲဘောမှာမိထားလို့ရတဲ့အရာတော့မရှိဘူးပေါ့နော်မိတိုးစားမိရတယ်အဲပြီးလို့ရှင်ကိုပေါ့ကိုပေါ့တရားနဲ့ဖြေရတယ်လည်းရှိရဲအဲ့လိုကံကိန်းအကျိုးပဲအတိတ်ကံပစ္စုပန်ကံလို့လက်ခံလိုက်တဲ့အခါကျတော့အဲ့လိုအိက္ခာတစ်ခုကွာဥမာပစ္စည်းတစ်ခုဝယ်ရရှိရဲအေးပေါ့အေးပေါ့လိုတယ်တကယ်မဝယ်နိုင်ဘူးကွာဒါပေမဲ့လောင်နေမှလားအဲ့ဒါအောင်မဝယ်နိုင်တဲ့ဟာမဝယ်နိုင်ဘူးလို့လက်ခံလိုက်လို့ရှင်စိတ်ကကူတောင်းဖြစ်သွားအဲ့ဒါအောင်မှာအမရောလိုချင်တယ်လိုချင်တယ်ဆိုအဲ့လိုလောင်တယ်အဲ့လိုလောင်နေစိတ်ရှင်ရင်တော့ပူလောင်တာပေါ့ဒါကတော့ကိစ္စတိုင်းကိစ္စတိုင်းပေါ့နော်ဟိုမိသားစုပဲဖြစ်ဖြစ်အခြေရေးပဲဖြစ်ဖြစ်စီးပွားရေးပဲဖြစ်ဖြစ်အောင်မြင်မှုပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်လို့ကိစ္စတိုင်းကိစ္စတိုင်းမှာအမှန်တရားကိုလက်ခံလိုက်တယ်ဆိုလို့ရှင်နေလို့ကောင်းတယ်အဲ့ဒါဆိုလို့ရှင်တိတ်ရွယ်မကြတော့ပေါ့နော်ဆိုလက်မခံနိုင်ဘူးပေါ့ကွာလက်မခံနိုင်မဲနဲ့အဲ့ဒါယူနေတိုင်းညတိုင်းကတွေးနေတယ်ညတိုင်းအေးအေးပြတ်တယ်ဆိုလို့ရှင်တော့အဲ့ဒါဆိုတော့အရွယ်ပိုကြာပေါ့မျိုးကကုတ်ကုတ်ကိုမိတ်ဆက်ပေးပြသေးမျိုးက2004ခုနဲ့နှစ်တုန်းကအနုပညာလောကနဲ့ဆက်ရပြောလို့ရပါတယ်အဲ့တုန်းကကျတော့ Panasonic BeautySecret of Beauty လာမသိအိုက်ပွဲလုပ်တယ်ပေါ့နော်အဲ့ဒါဒီကုန်းစင်တာမှာပြိုင်ပွဲလေးလုပ်တဲ့အခါကျတော့အဲ့ရအမတွေကဖောင်အတင်းပေးဝင်ပြန်ခိုင်းလို့ပြန်လိုက်တာအဲ့တော့သူကကျတော့ first second သက်ပြရအောင်ပေါ့အဲ့ဒါမျိုးအဲ့တော့ first ရတယ်အဓိကတော့အဲ့လိုပေါ့ပေါ့ညံစမ်းမေးတဲ့ဟာလေးပေါ့အဲ့ဒါကြီးအတောင်ရတာပေါ့နောက်တစ်ခုကကျတော့အဲ့မှာတစ်ခါတိုင်းအဲ့ share ဆားပြီးတော့အဓိက media တွေပဲလေအဲ့တော့ကျတော့ channel တွေ magazine တွေခေဖြစ်တဲ့အခါကျတော့အဲ့လိုအတွင်းနေမှာယင်ပါတာပေါ့နော် cover ပပနိုင်လေးပါအတွင်းနေမှာပါပြီးတော့ရှင်းသွားနောက်ကျတော့ romance ပြိုင်ပွဲလုပ်တဲ့အခါကျတော့အဲ့မှာဝင်ပြန်လိုက်တော့ miss romance ရတယ်အဲ့ရနေမှာတောက်လျှောက်ကရှိုက်ဖြစ်သွားဒီနှစ်ကတော့မွေးမီးလုပ်တယ်ဆိုတာထက်ကိုယ့်ကိုအမြင်ပရိသတ်နဲ့ဟို attachment ကောင်းကောင်းရအောင်လို့မိတ်ဆက်ပေးတဲ့ media တွေကိုဟိုကဘုရားကောင်းလည်းရှိရဆိုတာလည်းရှိရလေအဓိကလူတွေဆိုတော့လုံးလုံးတဲ့အခါမှာတော့ဟိုကိုယ့်ရဲ့ viewer တက်ဖို့လေလောက်ရတာလည်းရှိရပဲမျိုးကလည်းပရိသတ်ကိုသိအောင်လောက်ရတာလည်းရှိရပဲအဲ့ဒီပေါ်မှာပေါ့တယောက်နဲ့တယောက်နဲ့ media နဲ့သူတို့ပညာသမားနဲ့ကြားရမှာနားလည်ဦးနေနေလောက်ရတာလည်းရှိရပေါ့သူတို့လည်းအဆင်ပြေပါတယ်ဒါရှောက်ကကြတော့မျိုးပထမဆုံးမွေးနေ့အလူပညာလောက်ကဆောက်တဲ့အချိန်တော့ကြတော့ကနွေးပေးလေးမှာလုပ်တယ်ပြီးတော့ဆီလိုနာမှာလုပ်တယ်ပြီးတော့အင်းရလေးမှာလုပ်တယ်ခါလီခီးသွားတယ်အဲ့လိုမျိုးလုံးဝလုံးနေတယ်ပြီးတော့ငယ်ဘွားမှာလည်းအပျော်ပါးတွေအများကြီးရှိခဲ့ပေါ့ကိုရီငယ်ငယ်တော့စပို့ဘွားသွားတယ်ပြီးတော့သူကဒီဂျေဘွားသွားတယ်ပေါ့နော်အဲ့လိုဘဝတွေအများကြီးဖြတ်တန်းခဲ့ပြီးတော့မှဒီမွေးနေ့မှာကျတော့အော်နောက်ကျတော့မျိုးကဂေါ့ပြိုက်ခဲ့အချိန်မှာကျတော့မျိုးကဂေါ့ပြိုင်ပွဲလုပ်ပြီးရမွေးနေ့မှာမန်လေးမှာတပွဲရောက်မှာတပွဲလုပ်တယ်ဂျင်တအားကစားနေတဲ့အချိန်ပေါ့နော်ဂျင်တအားကစားနေတဲ့အချိန်မှာကျတော့မျိုးမွေးနေ့ကိုဒီမှာပဲတိုင်းသားမှာပဲမွေးနေ့ပွဲကိုအားကစားဖို့စုံတယ်ပဲလာရမယ်ပြီးလို့ရှင်ဒီမှာဖိလစ်ပင်းကဇူမဆရာကြီးနဲ့ဇူမကိုင်ဆိုတော့ကိုရဲ့ကိုလှူရှားနေတဲ့ဟာလေးတွေနဲ့ကိုချစ်တဲ့သူတွေအဲ့ကောင်ငယ်ချင်းတွေပေါ့နော်မီဒီယာတွေပေါ့အဲ့လိုမျိုးပဲသွားကြတယ်အဲဆိုတော့ခါကျတော့ဒီမွေးနေ့မှာကျတော့ကိုနဲ့အခုအရင် attachment ကောင်းတယ်ကိုပေါ်လဲဖေးမှရှိလို့ပြိတ္တနဲ့အဆက်မပြောက်တော့ငဲမို့သတင်းတွေ update တင်ပေးနေရ media တွေနဲ့ဒါတွေ့ဆုံမလုပ်တာပါဒါ surprise ပေါ့နော်သူကတကယ်ချင်းနေပါမလို့ထင်ကြအများကြီးပြရတဲ့ဒီနေ့ရင်မွေးရောပါရောဒီနေ့ခါတော့မျိုးကဘိုးလိုမျိုး dinner လည်းမလုပ်တော့ဘာမှမလုပ်တော့ဘူးဒါပေမဲ့ပုံမှန်ခိုင်းသူကြီးကြတိုင်းသူဖြစ်တယ်အဲ့လှူတာလဲကိုမသွားဖြစ်ပါဘူးဟိုဘယ်လိုပေါ့မလဲကိုသွားရင်လည်းလိုက်ချင်ကြမှာလေအားလုံးကသိရမလားအဲ့ခါကျတော့ဘယ်လိုပေါ့လဲမသွားတော့ဘူးအခုဆရာရှိရတော့ဆေးဝီကြီးမှလည်းလူဖြစ်တယ်ဇီဝဒါနာတန်ခါဆေးဝီမှလည်းလူဖြစ်တယ်ဂျန်တဲ့ဟာလေးလည်းရှိပါတယ်ဆိုတော့အဲ့ဒါတော့ဟိုဒါက
ပုံမှန်တမန်ယူကြမျိုးလုပ်နေကြအလုပ်ပဲဆိုတော့လေဟုတ်ဟုတ်ဘူးအဲ့ဒါပြောလို့ရှိရင်အချင်းချင်းကပြန်ပြီးစိတ်ကောက်ကြအောင်ပါသူကိုယ့်ရဲ့ group တွေထဲမှာလည်းအလုပ်ပဲကွာဒါပေမဲ့တော့ကံကောင်းပါအမြဲတမ်းဆိုအများဆုံးရတယ်မောင်နှမတွေတုန်းကလည်းအလုပ်ပဲကိုယ်အများဆုံးရတယ်ဆိုပြန်ပြောလို့ရှိရင်သူတို့ပြန်တောင်းကြပါလိမ့်အမှန်တမ်းမိတ်ဆွေစီရရဖန်ဖန်နေစီရဆိုမိတ်ဆွေဆိုတာမိန်းကလေးတွေပဲကိုကဟိုအားဆမ်းမရှိဘူးဟိုကကြတော့ဖန်နေစီရကြတော့လို့ရေမွေးဒါပေမဲ့အမှန်တမ်းပြောရရင်မျိုးကဟိုမျိုးကိုလည်းလို့မျိုးအခုအရင်ဆုံးနဲ့အားပေးတဲ့ကောင်မလေးတယောက်ရှိတယ်သူဆိုနှစ်တိုင်မျိုးအခုလုပ်ပေးရပြီးသွားမဲ့ကလေးတွေကိုအဲ့ဒီတနေ့စာကျွေးတယ်ပြီးဖုန်းကြောင်းဆုပ်တက်ပေးတယ်ပေါ့နော်အဲ့ကလေးတယောက်ပြီးရရှိတခြားဖန်တွေလည်းမျိုးကအဲ့လိုပြောချင်တာပေါ့နော်အဝေးရရှိရတယ်လေအဲ့လိုမျိုးလည်းလုပ်ပေးလို့ရပါတယ်လို့ဘာလို့ဆိုတော့လေအရင်ကြီးမျိုးကိုလည်းလို့လေ5သိန်း6သိန်းမိုးတွေသိရမလားပတ်စံအခုဖြစ်ကောင်မှာရှားအရန်ခတ်တယ်ပေါ့အဲ့လိုကို့သုံးစီချင်မှန်းတော့သိရကိုလည်းလိုချင်မှလည်းမတ်ပါတယ်ယူဇာပြောရအောင်ကို့သတိပြရရှိတဲ့ဟာမှာကြောက်ကို့ပြောလဲပြောတယ်ဝန်လန်းဝန်တာမတ်လဲမတ်တယ်ဒါမဲ့လည်းအဲ့လိုအရင်ကိုအတွက်ကြီးကိုလေစံအများကြီးလို့မသုံးသိချင်ဘူးလို့တခြားအလိုမျိုးလူလိုက်လူတွေတို့ဘာလို့ဆိုလို့ရှိရင်လည်းအလိုတူတူပဲလေကုသူတခြားအလိုမျိုးမှာလူပေးတာတို့ပွဲထိုးပေးတာတို့အလိုမျိုးတွေရှိပါတယ်ဟောဒီဒီနှစ်က surprise များတယ်မျိုးရတဲ့လက်ဆောင်တွေကအကုန်လုံးကအဲ့လိုလေအမ်ဖက်နက်ကလေးအဲ့လိုအများကြီးပဲကျွန်တော်ကလက်စုဖြစ်မှလာဘာဖြစ်မှလည်းမသိဘူးအဲ့လိုခုမှအရင်ချိရတဲ့အဲ့လိုမျိုး jewelry ဆိုင်ဖွင့်တာလည်းပေါင်းလေးလေးတယောက်ရှိတယ်လေခုခုကမှလည်းတချင်း music မှာလူက sponsor ထည့်ထားပေးရပါသူတို့ဆိုရင်အဲ့လိုမျိုးကိုကတခုလိုချင်တယ်ဆိုလို့ရှိရင်များစွာဖြစ်ရကိုကချစ်ပြီးသနာပြီးလက်ဆောင်ပေးရများတယ်ပြီးဟိုနည်းနည်းကြည့်ရဝယ်ဆိုလို့ရှိရင်ဈေးအများကြီးချော့ပေးရပါဘောင်မောင်လေးကကြတော့လို့30ကျော်လောက်ဆိုတော့ပြည်လေအဲ့လို20အောက်တို့25အောက်ကိုကြတော့ကိုသားတော့ပဲရှိရဲ့ကွာအဲ့ကြသူ့ကသူ့ကြသူ့မိနေရမှာပဲပုံသက်သားလို့တော့ no no အာမဟုတ်အရင်ကလေးလာကြိုက်တဲ့ခါကျတော့ကိုသားတော့ကြတော့အဆင်မပြေဘူးလေကိုသားဟောသူ့ရဲ့ငယ်အိမ်မက်ပေါ့ဟိုဒါအရင်ငယ်သေးလို့နေကြည့်သူတို့တီးပါမှာပါငါအိမ်မကြီးအမှားကြီးဆိုရောဟောမလားခြိုက်သွားနိုင်တော့ကောင်းပါတယ်မောင်လေးတို့ရဲ့သိလားပြီးရဲ့ခါကျမှအရွယ်တစ်ခုလည်းရောက်တော့ဟိုမမကနေမီးလေးကိုခြိုက်တဲ့ဆိုသေပြီမမတော့အဲ့လိုတော့ရှိတယ်တပေါက်တပေါက်အိုက်တကွက်အိုက်တကွက်ရှိတယ်အဲ့တော့အချစ်ကိုလွတ်လွတ်စပ်ပဲမဆုံးဖြစ်ပါနဲ့အေးဆေးသွားကြပါအေးဆေးအေးဆေးအရင်မလို့အဲ့တူရဲ့ဖိုင်တာမဟုတ်သူရဲ့ဟီးရိုအာအယူနေတဲ့အချိန်တစ်ဖြတ်မှာပေါ့ဒီနေ့ဝင်နေမှာဒါပြောရပါတယ်တက်ကြီးလာတဲ့အချိန်မှာအမှန်တမ်းပြောရတော့စိတ်ငယ်တာတွေအားငယ်တာတွေအများကြီးရှိတယ်တို့ပဲမဲ့ဒီနေ့မှာအလုံးဟိုမျိုးရဲ့ဝန်ထဲမှုတွေမျှဝေခံစားပေးပြီးရောချစ်ပေးကြတာရောမျိုးရဲ့ဟိုနာပြင်နာစာလေးတွေကိုခင်ဗျားမှချစ်ပေးကြတာအားလုံးကျေးဇူးအများကြီးတင်ပါတယ်ဆာပရိုက်လုပ်ပေးတဲ့လူတွေအားလုံးကျေးဇူးတင်ပါတယ်အားလုံးကျေးဇူးအများကြီးတင်ပါတယ်